တခဲတွေအခက်ခဲတွေအများကြီးဖြစ်ပြီးတော့ဘယ်လိုပြောမလဲတကယ်တကယ်စပြီးတော့เนาะသူတို့ကရန်နာကအဲ့တော့ရှင်းလဲ6လပိုင်းမှာ6လပိုင်းမှာကျွန်တော်အိမ်ငားနေပြီးတော့အဲ့အိမ်ဆိုင်နေတယ်အလူမီနေကြတယ်ဒါပေမဲ့တိတ်ပြီးတော့ပြောပါဦးငါပြီးကြောက်စားလေငါပြီးကြောက်ပြောနေကြတယ်စားတယ်အဲ့လိုပါလေအဆင်မပြေလို့ပါအဆင်မပြေတော့ဗျာကျွန်တော်တို့ဘယ်လိုများသူပြောစားရအဆင်မပြေတော့ပတ်စံတွေကကျွန်တော်ရှိတယ်ဒါပေမဲ့အဲ့ဒါကြီးကတခွေရက်သုံးပါကျွန်တော်ယူသုံးလို့မရဘူးအဲ့ဒီကြောင့်ကျွန်တော်တို့စားရတော့အဲ့လိုမျိုးငပိကျော်တထုံနဲ့ထမင်းနဲ့ပဲအဲ့လိုစားတာနှစ်ယောက်သားအဲ့လိုစားယူရဖြတ်တယ်ဘယ်လိုဖြတ်တမ်းလိုက်ရလဲငပိကျော်တော့တော်တော်ကြီးသုံးလားဗျအမေကျွန်တော်တို့အဲ့ချိန်မှာအဆင်မပြေလို့မဟုတ်ကျွန်တော်တို့တခြားပွဲရေဆိုရတယ်ဒါပေမဲ့အဲ့ပတ်စံတွေကျွန်တော်အခွေအတွက်ဆိုတော့လုံးဝမထိဘူးဗျာလုံးဝမထိဘူးအဲ့လိုထားတာကိုယ့်အနေကိုထောက်တာပေါ့ဟုတ်ကဲ့ဒီမှာစကြေကိုပြောပါဦးတကယ်ဟုတ်မှန်တယ်ဘယ်လိုတော့ဒီ answer album လေးကိုမူရင်းခွေပဲအားပေးကြပါလားခင်ကျွတ်ကျင်ညာပေးတာပါဆိုတော့ဒီမှာလေးစူးစမ်းရတဲ့သူတို့တကယ်ကိုကျွတ်ကျွတ်ထားတဲ့အခွေလေးထွက်လာတာเนาะအခက်ခဲတွေပါလားအခက်ခဲဆိုတော့ကျွန်တော်ပွဲမိတ်မရဘူးပွဲမိတ်မရဘူးအဲ့လိုမျိုးမင်းမကလိုက်ပြီးရှောက်ရတယ်ပါเนาะကျွန်တော်ဒီလူကြီးနဲ့ကိုယ်တိုင်တွေ့ရတယ်လူကြီးမရဘူးလို့ပြောပြန်သွားတယ်ဝါလေးစိတ်တက်တယ်ကြာနေအောင်ပွဲမလုပ်ရအောင်ရက်ဆိုတော့ရက်ရွှေခံရရက်ရွှေခံရတော့ဆယ်ဟန်းဆောင်ပွဲပဲရတယ်ရှိရတော့ပြီးတော့ဒီအဲ့လိုဒီကနည်းနည်းလေးစပြုတ်နေပြီနော်ကျောင်းကစလူလူတွေလည်းမကောင်းဘူးဆိုတော့လေပေးပြီးတော့မလုပ်ဘူးလို့ဆိုတော့မင်းမကတောင်းမှန်အဲ့လိုမျိုးနော်တောင်းမှန်ပြီးနှစ်အောင်သွားကြပြီးဒီကိုအင်းကလည်းလူကြီးရဲ့အဲ့လိုမျိုးခေါ်သွားပြီးသွားပြီးတော့ပြောနေနောက်ဆုံးတော့သူကလည်းရတယ်ပေါ့နော်ဒါပေမဲ့အချိန်ကန့်သက်ပါဦးမှာတော့၄နိုင်ကြီးဒီဘွဲလုံးမယ်ဆိုရင်၄နိုင်မလုံးနဲ့၃နိုင်တော့ပဲလို့အချင်းချင်းအဲ့လိုမျိုးအချင်းချင်းလုံးမယ်ဆိုတော့ဒါပေမဲ့မတင်တော့လူရအများကြီးပဲလာကြတယ်နော်အဲ့တော့အရင်ဝင်သွားပါဟုတ်ကဲ့ပါဒါအခက်ခဲလည်းကိုကြုံခဲ့ပြောကြမှတ်တရရဆိုရင်ရောပါပြောပြောလို့ရပေးစရာပြောပြရတာပေါ့နော်ပြောရချင်းနေစုံနေရအရင်ပြောတော့ပြောစရာကောင်းပါဟုတ်ကဲ့ပါဘာလည်းမလဲနိုင်ဘာလည်းမလဲနိုင်အဲ့အခွေတော့ပတ်တယ်အမှတ်တရရများတော့အဲ့ဒီနေ့ပွဲမတိုင်ခင်တရကျွန်တော်တို့အဲ့လိုမျိုး state တွေပါညဘက်ဆောက်တဲ့ချင်းကျွန်တော်တို့ညစိတ်ပြီးတဲ့ချင်းမှာ battle ထောင်တယ်ကျွန်တော်ပုံကြီးနေတယ်အရင်ဝမ်းတာညမျက်ရည်တွေပါကြာတယ်ကျွန်တော်ပြတ်ပြီးငိုတယ်တကယ်ချင်းနေဝမ်းတာလို့ TV လေးလာရိုက်လိုက်အောင်ဝမ်းတာလို့တော်တော်ကြာတယ်ငိုတာတော်တော်ကြာငိုတာ50%ကြာတာအဲ့လိုတွေးလိုက်ငိုလိုက်တွေးလိုက်ငိုလိုက်ဒီလိုတော့ငါတို့လုံနိုင်ခဲ့ပြီပါညာလည်းအဲ့လိုမျိုးကျွန်တော်အရင်တော့အခုခုပြီးတော့စားပြီးဖြတ်တန်းခဲ့တယ်ဟုတ်ပြီဖြတ်တယ်ကျွန်တော်ကဘလောက်ဆိုးလဲဆိုရင်လေအရင်တော့အဲ့လိုမျိုးအရင်လုံခဲ့တဲ့အဲ့3-4နှစ်လောက်ကတချင်းသွင်းလို့ဆိုရင်တချင်းကစတူဒီယိုကဆိုကျွန်တော်ဒီမှာစတူဒီယိုကကြီးပဲ4,000ဗျာကျွန်တော်တို့ကဒေါင်းလုဒ်ပြီးနဲ့ဆိုရဲဆိုရင်တီးလုံးကပေးရမလို့မစ်စင်မကင်ဘူးလေဗျာပတ်စံမရှိဘူးအဲ့တော့အဲ့4,000ကိုတကယ်ချင်း4,000ပဲရှိရနော်မင်းအရင်အလွတ်ကျက်လာခဲ့ဟိုဘယ်လိုပြောမလဲတနားကြီးစားအဲ့တနားကြီးမင်းပြီးတာနဲ့ငါမင်းပဲတခါလေးအဲ့4,000အဲ့လိုမျိုးသွင်းခဲ့ရဘွားကြီးဗျာသိလားတကယ်ခဲခဲခဲနေတာအိမ်ကစပိုးရင်မပေးဘူးလေအိမ်ကမရှိလို့လားဆိုတော့မဟုတ်ဘူးရှိတယ်ဒါပေမဲ့အိမ်ကစပိုးရင်မပေးဘူးအဲ့လိုမပါအဲ့လိုလုပ်ခဲ့ရဆိုတော့ကိုယ့်ကကိုယ်ပဲအဲ့လိုမျိိုးပြီးဘိုက်စားရခြင်းအဲ့စတူဒီယိုရှိမှလို့ဒုတို့ဆိုင်လေးရှိအဲ့ရစတူဒီယိုရရင်ပတ်စံတထောင်တော့ပြန်ချီးပြီးတော့ဒုတို့စားပြီးရင်နှစ်ယောက်သားစပိန်နေတယ်ဆိုတော့ခိုင်ပါရေခိုင်ပါရေအဲ့အန်တီဆိုင်ပြီးရင်အကျွေးတွေပါစားခဲ့လို့ဆိုင်မှာမရပါဘူးတို့လည်းတို့လည်းတကယ်အန်တီကိုလည်းတို့ရတယ်အဲ့လိုမျိုးဖတ်တန်းခဲ့ရဆိုတော့အဲ့ပွဲနေမှာအဲ့ဒါကြောင့်ငိုပြစ်ခဲ့ကြပါနော်ဘာမှဟိုသူများရဲ့အမြင်ပါလေကျွန်တော်တို့ပြောနေပြောဟိုအများကြီးမလုံနိုင်ဘူးလို့သူများရဲ့လည်းထင်ကြတယ်ပါနော်အဲ့လိုမျိုးလည်းပါအဲ့ဘက်တော့နဲ့အာယူကြည့်ရကျွန်တော်အရင်လုံနိုင်ခဲ့ပြီပေါ့အဲ့လိုမလုံနိုင်ခဲ့ပြီပေါ့လေအရင်ဝမ်းတာလုံးငိုတာငိုရပါရှီလိုက်ငိုလိုက်အဲ့လိုမျိုးတွေးလိုက်ငိုလိုက်အဲ့ကြောင်းနေတွေးလိုက်မတရားပြီးတာပြီးတာအဲကျေးဇူးတင်ထားသူအားလုံးလည်းကျေးဇူးတင်ပါပြီခွေးနဲ့ပတ်သက်တဲ့အရာပေါ့နော်အားလုံးဟိုပါယူလည်းကျေးဇူးပါတယ်မိတိုက်တဲ့မကြီးမို့လားရတာကိုကြည့်မင်းကပတ်သက်နေဝဲလာတာဟုတ်လားရပါလောက်တောင်းမို့ငါပြောရရင်ကျွန်တော်အများကြီးဆက်ပြီးဖြောပြေးသေးခြင်းဖြောပြေးခြင်းလေးတာပါနော်ပွဲတော်မပြီးသေးခြင်းတွေပါကျွန်တော်တချင်းတွေအောင်ကျွန်တော်တိုက်ထားတဲ့တချင်းတွေတောင်မကုံတော့ဘူးအချိန်ကဒါတော့ကျွန်တော်တို့ကအခွေရောင်းတော့အချိန်ဖြတ်လိုက်ရတယ်လူရဲ့အရန်တို့ချင်းလူရောအဲ့လိုပြိုကြရတယ်ရှိအားပေးမှုအချိန်တွေလည်းပြိတက်ကြီးဝမ်းတာကိုပြောပြပေးပါဦးဒီဘက်ခက်ကတော့တည်ရင်ဓာောင်းတာပဲအမှန်တော့ကျွန်တော်တို့ကလည်းတစ်ခါမှလည်းမထုတ်ဘူးလို့ပါအချိန်ကိုစောပြီးတာအခွေရောင်းမှုဆိုအချိန်အခွေကကျွန်တော်ကကုံပါတယ်အဲ့လိုရောင်းရင်အခုကတော့အဲ့နေတက်ဆာတော့အဲ့နေတက်တော့မကုန်းလေအိမ်မှာပဲအခွေငားရလို့ရှိသေးတယ်။ဟုတ်ရပါတယ်။အခွေရှိနေရတော့အားပေးကြပါ။အဲ့လိုဖြစ်သွားခဲ့ရတာ။တကယ်ကိုတရအောင်လုံးခက်ခက်ခဲခဲနဲ့ကျွန်တော်တို့ကျွန်တော်တို့ကဟိုပတ်စံအတွက်ကြည့်မယ်ဆိုရင်အခွေကိုကောင်းအောင်ရအောင်ကုန်တယ်။လူတွေကအရန်ပြုံလာတယ်။ဒါမှကျွန်တော်တို့တို့ဖြောပေးခြင်းတဲ့အတွက်အခွေကို break လိုက်တယ်။သူကျွန်တော်မေးလိုက်လေစင်ပေါ်တက်ပြီ။ကျွန်တော်တို့ဒီဆိုဖြောပေးတော့နားထောင်ပါလား။အခွေဝယ်ပါလား။အဲ့လိုမေးရတယ်။သူတို့အခွေဝယ်ဆိုရဲဆိုင်ပြ။ကျွန်တော်တို့ဓာတ်ပုံတွေ့ရမယ်လက်မှတ်လေးလိုချင်အဲ့ဒါမျိုးဆို။အဲ့နှစ်ခုရွေးချယ်ခိုင်းပြီးကျွန်တော်တို့ကဖြောပြီးလိုက်တယ်။ချင်းရနေနေရတာလို့ချင်းရနေနေရတာ။ဟုတ်ကဲ့ပါ။အခုလည်းအားပေးခြင်းခွေတွေဝယ်လို့ရပါသေးရဲ့နော်။ရပါပါ။ရပါပါ။အများကြီးရှိတယ်နော်။ဟုတ်ကဲ့။တရားရအများကြီးပါခွေတွေ့လာတာ။စိတ်ရကြရဲဆိုတော့ကိုကျွန်တော်တို့ထင်တဲ့အရာပေါ့နော်။ကိုမြုံမှန်းတယ်အများကြီးမြုံမှန်းတဲ့အချိန်မှာဖြစ်မလာတဲ့အရာမျိုးစိတ်ရကြတယ်ပေါ့နော်။ကိုဖြစ်ချင်
အဲဒါမှမဖြစ်လာတဲ့အရာမျိုးစိတ်တက်ကြရတဲ့ခေါ်ကျွန်တော်ကကျွန်တော်ဖြစ်ချင်တဲ့အရာရအရင်ကြီးကြီးမှရမဟုတ်ဘာလို့လို့တလောက်ပဲသွားတယ်ကျွန်တော်ပုံမှန်ပဲသွားတယ်ပြေးလည်းမသွားဘူးရက်လည်းမနေဘူးပုံမှန်လေးပဲတလန်းကြီးနေသွားအဲအဲ့လိုမျိုးတက်စိတ်တက်အရင်ကြီးကြရတော့မရှိပါဘူးဟုတ်အဲ့မှာတခါလေးဘယ်လိုပြောမလဲဟိုဘေးလူရဲ့အဲ့လိုမျိုးပေါ့နော်ဘယ်လိုပြောမလဲခြင်းတဲ့မှုခြင်းတဲ့အရာအဲ့လိုမျိုးတော့ခံရတာပေါ့နော်ခြင်းတဲ့ခါကျရင်တော့ဒါကစိတ်ညစ်တာပေါ့ဩဒါမဲ့သူ့ဘောနဲ့သူ့ပါပဲလူရတာဟုတ်ဟုတ်ကဲ့ပါအဲမောင်လေးရောစိတ်လက်ကြကျွန်တော်ကတော့မရှိပါဘူးရှားတယ်ကျွန်တော်စိတ်လက်ကြကျွန်တော်တို့ကပြီးရင်ကျွန်တော်တချင်းဒီတစ်ပုတ်ထွက်မှာမလားအဲမထွက်ခင်တစ်ပတ်လောက်လို့မှကျွန်တော်တေချာ train တာအဲတချင်းအတွက်ကျွန်တော်ပြန်လာထုံးနဲ့ဘာလို့လဲဒီနေ့ထွက်ပြီးပါရင်နောက်နေ့အတင်းလည်းမကြည့်တော့ဖြစ်ချင်ရဖြစ်ကျွန်တော်နောက်တစ်ပုတ်တော့ထွက် run နေပြီအဲ့တော့ကျွန်တော် IFF feedback ကိုကောင်းကောင်းကြီးမခံစားဘူးကောင်းလဲထတာဆိုးလဲထတာပဲသိလားအဲ့လိုမျိုးဆိုကျွန်တော်စိတ်လက်ကြရှားတယ်ကိုရွေးချယ်ခဲ့တဲ့လမ်းလေးကောင်းခြင်းဆိုးခြင်းကိုကျွန်တော်နှစ်သက်တယ်ကျွန်တော်လုပ်ရတိုင်းအောင်နောက်နောက်လည်းမရောစိတ်လက်လည်းမကြောက်အရင်တော့ဆိုတော့ကျွန်တော်ဘယ်လိုပြောမလဲလူငယ်ဆိုတော့ဗျာဘယ်လိုပြောမလဲချင်းကနေရေးတယ်မှာဘာမင်းဘာပြောရလဲပေါ့သိရမလားအဲ့လိုမျိုးပေါ့ဒါပေမဲ့နောက်ပိုင်းကျတော့ကိုကဒီဟာကိုရေရှည်လုံးပါလေရေရှည်လုံးမယ်ဆိုတော့အများကြီးနားလည်ပေးရတယ်ပြီးရင်ကိုကိုပြန်ဆန်းစရာငါဘာတွေမှားနေတယ်ဘာတွေလိုအပ်နေလဲပြင်မလားအဲ့အလေးကိုကိုကပြုပြင်ရတယ်ပြီးလို့ရှိရင်သူတို့နဲ့အစဉ်ပြေအောင်လုပ်ရတယ်အဲ့လိုမနှဲလာအောင်လုပ်ရတယ်ပေါ့မရှိဟိုကိုကိုဝေဖန်တဲ့လူတွေမရှိအောင်တော့လုပ်တာမဟုတ်ဒါပေမဲ့တဖြည်းဖြည်းနှဲလာအောင်တော့ကိုကကိုပေါ့ကိုပုံစံနဲ့ကိုစူးစမ်းရတာပေါ့ဟုတ်เนี่ยเอาลงดูดูไปดูเลยอ่ะมะล่ะไอ้เฉยๆอ่ะไม่ดูหรอกไม่ดูเดี๋ยวไม่ดูหรอกอ่ะดีเลยฉันว่าจะบลูจะมั้ยฉันอู้สุดเปียปูพี่แล้วฉันอะยังน้องสุดตัวยังไอ้หลูโหบลูจะมั้ยเซนทันซูกันอ่ะมากอ่ะอู้สุดฉันเอาไปเล่นอ่ะฉันไอ้เจกะนี้ชิ้นอ่ะเลยจูสมาติดดิบายผิดตัวชิ้นอ่ะดีมั้ยอู้สุดตรุบอกต้อใจดิบายเซ่ฉันตะคายังวินจี้มีเลยฉันบอกเปียวๆมาดิท่าให้หลุดเลยฉันขันไม่ได้ทุกทีฉันม้งนี่เลยหลูนี่ด้วยฉันบะร้องมาฉิดหลองลงมาไม่รู้ปูยาตะหนะไปบัวกูใจแล้วกูลงวินชีကျွန်တော်ချစ်တဲ့လူတွေအတွက်ပဲကျွန်တော်ဆက်တော့မုံတဲ့လူတွေမုံနေသူတို့မုံတော့ဘာလို့လို့မရအောင်ဒီမှာသူတို့ချစ်အောင်သွားလုံနေကျွန်တော်ချစ်တဲ့လူတွေကတော့ပြန်မုံသွားနိုင်တယ်လေလက်တော်တို့ရှိမညီတာဘူးအဲတော့ထားရကျွန်တော်လှည့်မချီဘူးအဲ့လိုမျိုးသူလည်းပြောချင်တာပြောဘာဖြစ်ချစ်ရှင်းတယ်ချစ်ရှင်းတယ်လေဟုတ်ကဲ့ပါ